ခုတင်ဆက်ပေးမယ့်အားစားသင်ကတော့ဩစတြေးလျသင်းမှာအသင်းကောင်းသတင်းဖြစ်ပေမဲ့အနိုင်ရရှိအောင်ကြိုးစားသွားမယ်လို့မြန်မာနီးပြချုပ်ကူမာရာပြောကြားဆွဲသင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံကအင်ရှင်ပြည့်လက်ခံကျင်းပလျက်ရှိတဲ့2023အာဆီယံမျိုးသမီးချန်ပီယံရှစ်ဘောလုံးပြိုင်ပွဲဆီမီဖိုင်နယ်ပွဲစဉ်တွေကိုစက်တင်ဘာလ20ရက်နေ့ညနေပိုင်းမှာရှင်ပြိုင်ကစားသွားမှာဖြစ်ပြီးပထမပွဲစဉ်ဖြစ်ညနေ3နာရီခွဲမှာဩစတြေးလျ U19 အသင်းနဲ့အင်ရှင်မြန်မာအသင်းဒုတိယပွဲစဉ်ဖြစ်ည9နာရီခွဲမှာဂျပန် U23 အသင်းနဲ့လက်ရှိချန်ပီယံဗီယက်နမ်အသင်းတို့ရှင်ပြိုင်ကစားမှာဖြစ်ပါတယ်။မြန်မာအသင်းရဲ့နီးပြချုပ်ဖြစ်တဲ့ကူမာရာကဆီမီဖိုင်နယ်မှာတွေ့ဆုံမဲ့ဩစတြေးလျအသင်းမှာအသင်းကောင်းသတင်းဖြစ်ပေမဲ့အနိုင်ရရှိအောင်ကြိုးစားသွားမယ်လို့ပြောကြခဲ့ပါတယ်။မြန်မာအသင်းမှာအုပ်စုနောက်ဆုံးပွဲစဉ်မှာဂျပန် U23 အသင်းကိုရှုံးနိမ့်ခဲ့တာကြောင့်အုပ်စုဒုတိယနေရာသာရရှိခဲ့ပြီးဆီမီဖိုင်နယ်မှာဩစတြေးလျအသင်းနဲ့တွေ့ဆုံခဲ့ရတာပဲဖြစ်ပါတယ်။နီးပြချုပ်ကူမာရာကဩစတြေးလျအသင်းဆိုတာအာရှထိပ်သီးအသင်းသတင်းဖြစ်ပါတယ်။သူတို့ဟာအရင်အမောင်းမြင်ပါသလိုနီးစနစ်ပိုင်းမှာလည်းကျွမ်းကျင်မှုရှိပါတယ်။ဆီမီဖိုင်နယ်မှာဩစတြေးလျအသင်းကိုရှောင်ဖို့အတွက်အုပ်စုနောက်ဆုံးပွဲစဉ်မှာအနိုင်ရဖို့ကြိုးစားခဲ့ပေမဲ့ကျွန်တော်တို့မအောင်မြင်ခဲ့ပါဘူး။ပထမပိုင်းမှာဂျပန်အသင်းကိုပြန်လည်ကစားနိုင်ခဲ့ပေမဲ့ဒုတိယပိုင်းမှာတော့ကျွန်တော်တို့ကစားအားကျသွားပြီးဂိုးတွေပေးခဲ့ရတာပါ။ဂျပန်အသင်းဟာအာရှထိပ်သီးအသင်းတစ်သင်းဖြစ်တာကြောင့်ပွဲတစ်ပွဲကိုဘယ်လိုကစားရမလဲဆိုတာကောင်းကောင်းသိပါရယ်။ဩစတြေးလျနဲ့ကစားမယ့်ဆီမီဖိုင်နယ်ပွဲစဉ်ဟာအရန်ကက်ခဲမှသိကြပါရယ်။ကျွန်တော်တို့အနိုင်ရဖို့ဆိုတာကလည်းတော်ရုံကြိုးပမ်းမှုနဲ့မရနိုင်ပါဘူး။အုပ်စုပွဲစဉ်တွေကအသင်းရဲ့လိုအပ်ချက်အားနည်းချက်တွေကိုပြန်ပြင်ဆင်ပြီးအနိုင်ရအောင်ကြိုးစားသွားမှာပါ။ဩစတြေးလျအသင်းကိုအနိုင်ကစားပြီးဘောလူပွဲတက်နိုင်အောင်ကြိုးစားကစားသွားမှာပါလို့ပြောကြားခဲ့ပါတယ်။မြန်မာအသင်းဟာအဲ့ဒီပြိုင်ပွဲမှာချန်ပီယံဆုနှစ်ကြိမ်ရရှိခဲ့မှုတဲ့အသင်းဖြစ်ပြီး2017ပြိုင်ပွဲနဲ့2012ပြိုင်ပွဲတို့မှာနှစ်ကြိမ်ဆက်တိုက်ဘောလူပွဲကိုတက်ရောက်နိုင်ခဲ့တဲ့အသင်းဖြစ်ကြောင်းလည်းသိရှိရပါတယ်။ပြီးခဲ့တဲ့ဘောလူပွဲနှစ်ကြိမ်စလုံးမှာတော့မြန်မာအသင်းမှာရှုံးပွဲတွေ့ခဲ့ရပြီးဒုတိယနေရာနဲ့သာကျင်းပခဲ့ရကြောင်းလည်းသိရှိရပါတယ်ခင်ဗျာ။